line တဘိုးတွေဂျုံတဲ့အခါမှာကျမတို့ဘလို့အသက်ရှင်ရမလဲဆိုတဲ့အကြောင်းကိုယေရှုကတပည့်တော်တွေကိုသင်ရင်းနဲ့ကျမတို့ကိုလည်းယနေ့သင်ပေးနေတာဖြစ်တယ်။ line တဘိုးတွေဟာကျမတို့ဂျုံချင်းသည်ဖြစ်စေမဂျုံချင်းသည်ဖြစ်စေဘဝမှာဂျုံရတယ်။အသင်ဟာနော်အသက်အရွယ်တစ်ခုကိုရောက်လာပြီဆိုရင်တော့ဒါကိုကောင်းကောင်းနားလည်လိမ့်မယ်။အဲ့တော့ကျမတို့ဘဝမှာ line တဘိုးတွေဂျုံရတဲ့အခါမှာဖခင်သခင်ကဘလို့မျိုးအဲ့ဒီထဲကနေပြီးတော့အောင်မြင်ခြင်းကိုရယူရမလဲဆိုတာကိုသင်ပေးနေတာဖြစ်တယ်။သင်ဘလို့တုံ့ပြန်တယ်လဲဆိုတာက line တဘိုးတွေပြီးသွားရင်သင်ဘလို့မတ်တက်ရက်မလဲဆိုတဲ့အရာကိုဆုံးဖြတ်ပေးတာဖြစ်တယ်။အဲ့တော့ကျမတို့ line တဘိုးကြုံရတဲ့အခါမှာကြောက်ရွံ့ခြင်းတွေ၊စိုးရိမ်ခြင်းတွေ၊အပြစ်တင်ခြင်းတွေနဲ့ဖြတ်တမ်းမယ်ဆိုရင်တော့အဆုံးသက်မှာဖခင်ခင်စစ်တဲ့စာမွေးပွဲကိုအောင်တဲ့သူမဖြစ်နိုင်။အဲ့ဒါမဲ့ကျမတို့ line တဘိုးတွေကြုံရတဲ့အခါမှာဖခင်ဖြတ်တမ်းစေခြင်းနဲ့ယုံကြည်ခြင်းနဲ့ငြိမ်သက်ခြင်းနဲ့အတူဖြတ်တမ်းမယ်ဆိုရင်တော့ကျမတို့ line တဘိုးပြီးသွားတဲ့အခါမှာဖခင်စစ်တဲ့စာမွေးပွဲအောင်မြင်တဲ့အတွက်ကြောင့်နောက်စင်ကိုတန်လှမ်းနိုင်နေသူဖြစ်လာလိမ့်မယ်။အာမင်။အဲ့တော့ဘဝမှာ line တဘိုးကြုံရတဲ့အခါမှာမုံတိုင်းနေကြုံရတဲ့အခါမှာမန်ကန်စွာနဲ့ယက်တီတက်ဖို့ရန်အတွက်တိတ်ကိုအရေးကြီးရယ်။မန်ကန်စွာနဲ့တုံ့ပြန်တက်ဖို့ရန်အတွက်တိတ်ကိုအရေးကြီးရယ်။ဘုရားကျောင်းတက်နေတဲ့အချိန်မှာတော့အားလုံးကတော့ကောင်းငင်ပုံလိုပဲသင်ခံစားရတယ်။အာမျက်မှောက်တော်ထဲမှာသင်ပြိုတယ်။ဘုရားသခင်မျက်နာတော်ကိုသင်မြင်ရတယ်။ဘုရားခင်သင်ကိုအဲ့ဒီအချိန်မှာဂတိတွေပေးတယ်။အာသင်ကချစ်တယ်ဆိုတဲ့အကြောင်းသင်နဲ့အတူငါအချိန်တိုင်းမှာအတူရှိမယ်ဆိုတဲ့အကြောင်းမီးကိုဖြတ်တဲ့အခါမှလည်းတင့်ကိုမီးမလောင်ရဘူးရေကိုဖြတ်တဲ့အခါမှလည်းတင့်ကိုရေတွေကမထိမခိုက်ရအောင်မနစ်မမွန်းရအောင်ဂတိတော်တွေသင်ပေးခြင်းခံစားရအားတွေနဲ့သင်ပြည့်သွားတယ်ဒါပေမဲ့ဘုရားကျောင်းခမ်းမနေသင်ပြန်ထွက်သွားတဲ့အခါဒီအစီအစဉ်ကိုသင်ကြည့်ပြီးတော့ပြီးသွားတဲ့အခါမှစတင်ပြီးတော့သင်ကမုံတိုင်းနဲ့ဂျုံရတော့တာပဲဖြစ်တယ်အချို့လူတွေကမုံတိုင်းနေသေးမှစိတ်ပျက်ပြီးတော့ရှုံးနေသွားတဲ့သူတွေရှိတယ်အချို့တွေကမုံတိုင်းကြောင့်မို့လို့သူတို့လှုပ်တဲ့အရာတွေစက်မလှုပ်တော့တဲ့သူတွေရှိတယ်မြုံလင့်ထားတဲ့ຢာတွေမြုံလင့်တယ်လို့မဖြစ်လာတဲ့ခါမုံတိုင်းတိုက်တယ်လို့ပဲအထဲမှာခံစားရတယ်။အဲ့ဒီလိုမျိုးအချိန်မှာကျမတို့ဟာကျမတို့မျောလင့်ခြင်းတွေယုံကြည်ခြင်းတွေဆုံးရှုံးသွားတတ်တယ်။ညီကောင်မတို့ဘုရားသခင်ကကျမတို့အဲ့ဒီမုံတိုင်းထဲမှာတန်မာလာအောင်ပြုစုနေတာဖြစ်တယ်။မုံတိုင်းထဲမှာသင်ကိုဆုံးရှုံးဖို့ရန်အတွက်ဘုရားသခင်အလိုရှိတာမဟုတ်ဘူး။အဲ့ဒီမုံတိုင်းထဲမှာကျမတို့နဲ့တူဘုရားသခင်အတူပါရှိနေတယ်အာမင်ဒီမုံတိုင်းကိုသင်ကြုံရတာအကြောင်းပဲမဟုတ်ဘူးဘုရားသခင်ဒီသင်ကိုတန်မာစေခြင်းလို့ဘုရားသခင်ဒီသင်ကိုအဲ့မုံတိုင်းထဲမှာသူပြောခြင်းနဲ့အရာတွေရှိနေလို့အဲ့မုံတိုင်းပြီးသွားရင်မတူတော့တဲ့ဘဝကိုဘုရားခင်ပို့ပေးခြင်းလို့ဖြစ်တယ်ယောသရဲ့အသက်တာထဲမှာမုံတိုင်းနဲ့သူကြုံရတယ်ရောင်းစားခံရတယ်ထောင်ကျတယ်ဒါပေမဲ့ဘုရားသခင် restoration အချိန်ရောက်လာတဲ့အခါမှာအရင်ကထက်ပိုကောင်းတဲ့နေရာကိုဘုရားသခင်ပို့ဆောင်ပေးတာဖြစ်တယ်ဒါပေမဲ့အဲ့ဒီမုံတိုင်းကြုံရတဲ့အချိန်မှာတော့ကျမတို့ဘလို့မျိုးဖြတ်တမ်းမလဲတိတ်ကိုအရေးကြီးပါတယ်ယေရှုခရစ်တော်ကဒီမှာတပည့်တွေကိုမေးခွန်းလေးတစ်ခုမေးတယ်အဲ့ဒါကကျမတို့အတွက်တော့ချက်ဖြစ်တယ်ယေရှုကတပည့်တွေကိုမေးခွန်းတစ်ခုမေးအဲ့မေးခွန်းဘာလဲဆိုသင်တို့ရဲ့ယုံကြည်ခြင်းစိတ်ဒီအဘယ်မှာရှိသနည်းယုံကြည်ခြင်းဘမလဲအမုံတိုင်းကြုံရတဲ့အခါမှာအရေးကြီးတာကကျမတို့ယုံကြည်ခြင်းမပြောက်သွားစေနဲ့ယုံကြည်ခြင်းနဲ့ရင်ဆိုင်မှာယုံကြည်ခြင်းနဲ့တိုက်ပွဲဝင်မှာတခါလေးမှာကျမတို့အဆင်ပြေတဲ့အချိန်မှာယုံကြည်ခြင်းရှိရတာလွဲတယ်ဒါပေမဲ့တကယ်ပြဿနာတွေနဲ့ကြုံရတဲ့အချိန်မှာတော့ယုံကြည်ခြင်းကပျောက်သွားတတ်တယ်ယုံကြည်ခြင်းကိုထုတ်သုံးမှုရံတဲ့မေ့လျော့နေတတ်တယ်။ယုံကြည်ခြင်းကအခြားတနေရာကိုရောက်နေတယ်။မုန်တိုင်းတွေတစ်ခုပြီးတစ်ခုသင်ဖြတ်တန်းရတဲ့အခါမှာယုံကြည်ခြင်းတော်မှသင်ထုတ်မသုံးကျင်တော့တဲ့အချိန်ဖြစ်လာတယ်။ယုံကြည်ခြင်းကိုထုတ်သုံးရတာသင်အတွက်အကျိုးမရှိသလိုသင်ခံစားလာရတယ်။ကောင်းစွာသောတိုက်လန့်ခြင်းကိုပြုလို့လို့ကျမ်းစာပြောပေမဲ့ Fight a good fight of faith ယုံကြည်ခြင်းနဲ့ဆိုင်တဲ့ကောင်းစွာသောတိုက်လန့်ခြင်းကိုပြုပါလို့ကျမ်းစာပြောပေမဲ့လေသင်တိုက်ရင်ထူးခြားအောင်ပါလားငါမတိုက်ချင်တော့ဘူးလို့သင်ခံစားကောင်းခံစားလိမ့်မယ်အချို့တွေလည်းလက်လျှော့လိုက်တယ်ကြုံနေတဲ့ຢာတွေဖြစ်ပါစေတော့ကွာလာပါစေတော့ကွာဆိုတဲ့ပုံစံမျိုးနဲ့ဖြတ်တန်းကြတယ်အဲမိတ်ဆွေကျွန်မပြောချင်တယ်ကောင်းစွာသောတိုက်လိုက်ခြင်းကိုဆက်လက်ပြီးတော့ပြုပါဘာကြောင့်လဲဆိုအဲ့ဒါကအကျိုးရှိတယ်ဘာကြောင့်လဲဆိုအဲ့ဒီတိုက်လိုက်ခြင်းကိုသင်အောင်မြင်ရင်ကြီးစွာသောဆုလက်တွေသင်အတွက်စောင့်နေတာဖြစ်တယ်ဘုရားသခင်ဒီသင်ကိုတကယ်ပဲကြည်စွာသောကောင်းကြီးမင်္ဂလာကြည်စွာသောအောင်မြင်မှုကိုပေးဖို့ရန်အတွက်ဒီမုံတိုင်းတွေကိုပေးတွေ့တာဖြစ်တယ်ဆိုတာမမေ့ပါနဲ့အာမင်အဲ့ဒီမုံတိုင်းထဲမှာသင်တယောက်တည်းမဟုတ်ဘုရားသခင်သင်နဲ့အတူပါလိမ့်မယ်ဟာလေလုယာသင်အဲ့ဒီမုံတိုင်းထဲမှာသင်ဆုံးရှုံးရမှာမဟုတ်ဘူးအဲ့ဒီမုံတိုင်းထဲမှာသင်ဟာအောင်မြင်တဲ့သူဖြစ်လာလိမ့်မယ်
ဖျားခဲ့ကျမတို့ကိုအောင်မြင်ဖို့ရန်အတွက်အခွင့်အာဏာလေးပေးထားပြီးသားဖြစ်တယ်သူပြောတယ်မြေကြီးပေါ်မှာကျမတို့ချီနောင်သမျှကောင်းငင်ပေါ်မှာချီနောင်လိမ့်မယ်တဘောပါလေကျမတို့ဒီမုံတိုင်းနဲ့တွေ့တဲ့အခါမှာကြောင်ရွံ့ခြင်းနဲ့ထွက်ပြေးဖို့ရန်အတွက်မဟုတ်ဘူးကျမတို့ဘသူလဲဆိုတာကိုသိပြီးတော့တိုက်ပွဲဝင်ဖို့ရန်အတွက်ဖြစ်တယ်မြေကြီးပေါ်မှာကျမတို့ချီနောင်မယ်မုံတိုင်းကိုအမိန်ပ
mounine tema, Piadkin, Chetan, Zijin, Ponsan, Chetan Yame. Any mounine name at Tembadule, so I would then think you yame. Any mounine name, say the jabum ho, calm zuado, Thailand jingle, Sapiro, Puba.